လူသုံးတေဆုံးစေခဲ့တဲ့မင်္ဂလာတောင်ညွမျိုးနယ်ကမိမာတေဆုံးသွားခဲ့တဲ့ကလေးငယ်ကမှုရပေါ်မှာမိချင်းနဲ့ဆော့ရင်မိလောင်မှုစတင်ခဲ့တာလို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်မိလောင်ချင်းနိုင်ဝက်ကတကြခဲ့ပေမဲ့တိုက်ခန်းမှာရှိတဲ့လူသုံးဦးမိကိုမှုန်ပြီးအသက်ဆုံးရှုံးခဲ့ရတာပါတေဆုံးသူ3ဦးဟာတဦးကအိမ်ရှင်ဖြစ်ပြီးကျန်2ဦးကတော့အဲ့ဒီအိမ်ကိုအလဲရောက်ရှိလို့လာတဲ့ဧည့်သည်တွေဖြစ်တယ်လို့မိသက်တပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်အဲ့ဒီအိမ်ကလွန်ခဲ့တဲ့နှစ်30ကျော်ကဆောက်လုပ်ခဲ့တဲ့အိမ်ဖြစ်ပြီးနောက်မှာအရေးပေါ်လေကမရှိဘူးလို့မိငိမ့်တက်ခဲ့တဲ့မိသက်တပ်ဖွဲ့ဝင်တွေကပြောပါတယ်ဒီမိလောင်မှုမှာအဆောက်အဦနဲ့ပစ္စည်းဆုံးရှုံးမှုတန်ဖိုးငွေကျပ်24သိန်းကျော်ရှိတယ်လို့မိသက်တပ်ဖွဲ့ကထုတ်ပြန်ထားပါတယ်အိမ်ရှင်ဖြစ်တဲ့အသက်80အရွယ်အမျိုးသားကိုပုံမှန်285338 304ကကြီးတို့နဲ့မင်္ဂလာတောင်ညွတ်မြို့မှာရဲစခန်းမှာအမှုဖွင့်အရေးယူထားပါတယ်ခင်ဗျာ